အရာကောင်းမဆုဆောင်တတိယအုပ်ပေါ့တတိယအုပ်အာဂုအာဂုတရအာဂုတရမြာကလာပြီးသေးဘူးလားဟုတ်ဟုတ်ပြီးတော့မောကုဒလာမြာကလေးနော်အပြာကလေးနော်ဟုတ်ဟိုမောဟိုဦးဇနောအရာကောက်တွေလွယ်ကျင်လို့ချင်းတင်ချာမြင်တာနဲ့အရာကောက်လောက်တော့လောက်ရတယ်အောက်ကဟာတွေကနောက်မှလောက်ရတယ်အချမ်းမြုံကိုသိရကုဒလာမြာကလေးနော်အပြာကတန်းနဲ့မရှိမှာတော့နာမည်ပါခဲ့ပြီဒီမှာကျတော့ခေါင်းစဉ်အပြင်မှာပါတော့ဘ ᱹ ဒုအောက်ကြီးမှမသိဖြစ်နေပြီအဓိပတိပေါ့ဟိုအဓိပတိပစ္စည်းကိုရာတော့အခါကျမှတော့အဓိပတိပါလာပြီအော်ဒီဘက်မှာအဓိလိုရတာနော်ကုသလအပြာကရဏအပြာကတာသင်္ချာအားဖြင့်ရှစ်ခုမြောက်မှာဘာလို့ရှစ်ခုမြောက်မှာပြောတာတုံးဆိုတော့ကုသလဗရ3ချက်အကုသလဗရ3ချက်အပြာကရဗရတစ်ချက်အရှိမှာ9ချက်ပြီးခဲ့လို့တွေ့လားဟာ9ချက်ပြီးခဲ့ပြီဒါအပြာကရဗရမဟုတ်ဘူးကုသလဗျာကရဗရတွေ့လားကုသလဗျာကရဗရအနံပါတ်9ကကြတော့သူ့ရဲ့စန့်ကျင်ပဲအကုသလဗျာကရဗရတွေ့လားဗျာကရဗရမဟုတ်ဘူးဒီနေ့ဗျာကရလို့ပြောလိုက်လို့ဟုတ်ဘူးနှစ်ခုပေါင်းထားရင်တွဲပြောရတာဗျအဲကုသလဗျာကရရဲ့နောက်မှာဘာလို့ဗျာကရလို့ရှိတာရောနဲ့ရှေ့မှာတော့ဆိုခဲ့တဲ့ကုသူရဲ့နောက်မှာရှိတဲ့ဗျာကရကတာဓိပတိစေတသာယုတ်အဓိပတိဆိုမှာဟုတ်လားဗျာတာဓိပတိစေတသာယုတ်သင်္ချာမြင်တာနဲ့သူကဘာကောက်ကောက်မလို့သိအောင်လုပ်ရတာအဲ့လိုမဟုတ်လို့ရှင်အများကြီးထင်တာလို့အဲကုသိုလ်ခွဲဆိုရတဲ့နေရာကုသိုလ်အကုံဆိုရတဲ့နေရာကုသိုလ်တချို့တတိဆိုရတဲ့နေရာအဲ့လိုလေးမှတ်ထားရင်သူကပြီးသွားတာဗျာအဲ့တော့ဒီမှာသင်္ချာလေးကြည့်ဦးများနဲ့အောက်ကိုရှာတော့မယ်ကုသလဗျာကရဏဗျာကတံတဲ့ရှိမှတော့ကုသိုလ်ရဲ့နောက်မှာအဗျာကရရှိရင်အဲ့အပြာကရစေတသာယုတ်ဘာယုတ်တော့စေတသာယုတ်နော်အခုကကုပြန်နောက်မှာဗျာရှိကုကုတုံနောက်မှာဗျာရှိတယ်မဟုတ်ကုပြန်နောက်မှာဗျာရှိတယ်တွေ့လားဗျာဟုတ်နှစ်ချက်ခွဲတာနော်ဗျာဟုတ်ဘာလို့နှစ်ချက်ခွဲတာရောဆိုတော့ဒီမှာလန်ဒီတာတာပေါ့မဟာဘုတ်ကိုအစွဲပြီးဖြစ်တော်တယ်အောက်ဆုံးမှာတွေ့လားမဟာဘုတ်မဟာဘုတ်ကလန်ဒီတာဟိုတပည့်တော်ထည့်ပေးထားတယ်ဒီဘက်မှာတာတိပတိစေတသာယုတ်နောက်မှာဥပါဒာယုတ်လို့ရေးထားတယ်နော်ရောက်တော့မပါဘူးရဲ့အဲ့ဥက္ကလိုင်းလာတာဥပဒါရောက်ကလိုင်းလာတာဘာဖြစ်လို့ကုပြားနေကုပြားပြားဖြစ်သွားတာတော့ ਨੇ နောက်ကဗျာဆိုတဲ့ရုပ်ကိုဘုံနဲ့ဥပဒါခွဲလိုက်တာဘာခွဲလိုက်တာတော့ဘုံနဲ့ဥပဒါခွဲလိုက်တာခဏခဏပြောနေတော့အဲ့ဝေပင်းနဲ့မှတော့စေတသမုဌာဏရူပမင်းပါရနော်ဒါစေတသာယုတ်လို့ပေါ့တာဗျာအမှန်ဥပဒါယုတ်ကြီးဗျာဟုတ်လားဗျာဘာလို့ဥပဒါယုတ်မှသိတာတော့ဆိုရှေ့ရဗျာဘာဖြစ်နေလို့တော့မဟာဘုတ်ဖြစ်နေလို့ဘာဖြစ်နေလို့တော့မဟာဘုတ်ဖြစ်နေလို့အဲကြောင့်ကုတဟိုကုဒလေခန္ဒီစမဟာဘူဒီစဟောရှေ့ကကုကကုဒလေခန္ဒီစဟောနောက်ကဗျာလေးကကျတော့သူနဲ့ကဲ့ရဲ့ဗျာလေးကမဟာဘူဒီစတွေ့လားနောက်ကအပြာကရောင်ကျတော့စေတသမုဌာဏံရူပံအမှန်ဥပါဒာယုတ်ကြီးတွေ့လားဗျာဟုတ်အဲ့လိုဥပါဒာယုတ်ကြီးကတ်ထည့်တာအဲ့ဒါမှဥစဉ်တို့ဗျာဗျာနှစ်ပိုင်းခွဲမှန်းသိတယ်ရုပ်ကနှစ်ပိုင်းခွဲกว่าတဲ့အမိခံဖြစ်တဲ့တက်ကြီးလေးပါပုတ်ကြီးလေးပါမိတတ်တဲ့ဥပါဒာယုတ်အဲ့လိုกว่าသွားတယ်တဲ့အားလုံးမထောက်ခွဲတာနော်ဒါနောက်မှာဆိုခဲ့တဲ့ဒုတိယမြောက်တင်ချာမှာဆိုခဲ့တဲ့ကုပြာမှာရှိနောက်ကဗျာလို့ဗျာပဲလို့နှစ်ပိုင်းခွဲတာတွေ့လားဗျာဘာလို့နှစ်ပိုင်းခွဲတာတော့မဟာဘုံနဲ့ဥပါဒာယုတ်မဟာဘုံနဲ့ဥပါဒာယုတ်ဒါမှမဟုတ်ဦးဇင်းတို့ပါဠိဝေမျက်မှာကြတော့အဲ့ဒါဦးဇင်းတို့ဥပါဒာရူပံတို့တွေ့မှာမဟုတ်ဘူးဗျာစေတသာယုတ်လို့ကောက်ထဲဆိုတဲ့ကောဘာလို့စေတသမုဋ္ဌာဏံရူပံဘာလဲတော့သမုဋ္ဌာဏံနော်နာနာမဟုတ်စေတသမုဋ္ဌာဏံရူပံအဲစေတသာယုတ်ဘုရားရေးတာစေတသမုဋ္ဌာဏံရူပံအဲ့တော့ကောက်တာဒါတကူနေအပေါ်ရေးတာကွာလို့စေတသမုဋ္ဌာဏရူပံအားကြောင့်စေတသာယုတ်လို့ပြောတာဗျာဒါပေမဲ့အဓိပတိဖြစ်နေလို့ရှေ့ကဘာလို့ထဲတော့ဒါပဲအဲ့တော့ကောက်တော့မယ်အဓိပတိကောက်တဲ့အခါမှာတခြားအကောင့်နဲ့မတူလို့ဒီကြားရေးပေးတာတခြားအကောင့်ကကုသိုလ်စေဧကဝိသာစေတအထဒိန္တာစေတခဏတကူနဲ့ရှိစေတခဏ
ဟောကုသိုလ်စေဤကဝိဒါစေတ္တအထဒိန်တာအစိဘုံနာမေခန္ဓာဒါပဲပြီးတော့တွေ့လာပြီဟာသူကမဟာဒီအဓိပတိကျတော့ခွဲဆိုတာခွဲဆိုလို့တီးကြောက်တာပဲဟာကဲကောက်မယ်တဲ့အဓိပတိအသင်္ချာနံပါတ်8နော်ဒီစောကျတော့ဇာယချင်းမတူဘူးဇာကောက်နေပြိုးပေးလိုက်ပါဦးလက်ကောက်သင်္ချာလေးဘူးစာဒအာရမဏဒီကတိအခုကောင်းမျိုးစားအရာကောင်းစားမျက်နှာစမှာဆိုရင်89မှာရှိတယ်ဒါကြောင့်စားမျက်နှာလန်းလန်းမြေလို့ဒါတော့ပြန်ကြည့်တော့ဆိုရင်အရာကောင်းကိုမကင်တော့တာဗျာဒီမှာအရာကောင်းညှိုးနေဆိုတာပြန်ကြည့်เสียရှိမှာ89မှာရှိတယ်အခုဗျာဗျာပြန်ပြောမယ်နံပါတ်1တင်ချာတော့အခုဗျာနော်အဲ့ပြောင်းနှစ်ပိုင်းခွဲလိုက်ဘာလို့နှစ်ပိုင်းခွဲတာတော့မဟာဘုံနဲ့ဥပါဒာယောအောင်နှစ်ပိုင်းခွဲတာတော့မဟာဘုံနဲ့ဥပါဒာယောဒီလိုမှသင်းညိုစိတ်ပိုင်းထဲမှာစားတာဆိုလဲကိုသိတဲ့နေဗျာရူပံဘူရူပါဒာယဗိဒ္ဓဗိနောရူပခန္တော့တဲ့မဟာဘုံဥပါဒာယောအပြင်ပြာတော့တဲ့ရူပခန္ဓာ၎င်းနဲ့တွေ့လာဗျာအဲ့မှာတည်းပါတော့ဗျာနှစ်ပိုင်းခွဲတယ်ခွဲရှင်တို့ခွဲတော့မဟုတ်ဘူးဦးစင်းတို့ငါ့မှာရုပ်တည်တယ်လို့ငါ့မှာရုပ်ရှိတယ်လို့ဦးစင်းတို့ပြောလုံးတော့ဖေကငါ့မှာယုတ်ရှိတာမဟုတ်မဟာဘုမှာဥပါဒာယုတ်ရှိတာတွေ့လားဟုတ်ဒီမှာကန်ကြီးလိုက်တယ်မှာမဟာဘုကြီးအမကြီးမမကြီးအဲ့မှာကြီးမှာအဝါရောင်ဥပါဒာယုတ်ရှိတာတွေ့လားဗျာအဲ့လိုပြောချင်တာဦးဇင်းတို့ကဒီမှာငါ့မှာဟိုဒီယုတ်ရှိတာဖေကအဲ့လိုမဟုတ်ဒီမဟာဘုမှာဖြူတဲ့မဲတဲ့ညူတဲ့အယောင်ရှိတာတွေ့လားဗျာဟုတ်အဲ့လိုဒိဋ္ဌိဖြုတ်ပေးတာအဲ့ဒိဋ္ဌိအရင်ပြုတ်မှအဲ့လိုလေအရင်ဆုံးဓာတ္တနေနာမြင်မှနောက်ပိုင်းတရားတွေဆက်ပွားများလို့ရတာအခုမမြင်မနဲ့တရားပွားများအောက်လို့ဆိုတော့ယုတ်တိမရှိတာပြပွားများလုံပြောဘူးတော့မြင်တော့မြင်သေးဘလို့ပွားမလုံးနဲ့နှလုံးကန်းနေတာလေအမြင်အောင်ဆော့ပြတာလေအဲ့ဒါတွေပြရှင်လုံးပြတာမဟုတ်ဘူးအဲ့ဒီမျိုးအတိညာဉ်တွေမရှိတော့အဲ့ဒီအသိစိတ်တွေမရှိတော့စိတ်ထဲမှာဥပါဒံစိတ်တွေအဖြစ်နေဟိုကလူဒါခွေးဒါနေညာညနေစဉ်ဥပါဒံတွေဖြစ်နေတာအဲ့ဒါလေအတိလက်ဆောက်တိလူလည်းမရဒါနပြုလူလည်းမရဒီဥပါဒံတွေကဖြစ်တာဖြစ်တာပဲတွေ့လာပဲဟာအဲကြောင့်ဘုရားဒါတွေလုံးပြတာအဲကြောင့်ဒါနပြုလူဘာလို့ငရဲကြတာတော့ဒါနကြောင့်ငရဲကြတာမဟုတ်ဘူးဒါနနှက်ပြီပို့တာလားဗျာသူမဖြစ်တဲ့အချိန်မှာဥပါဒံစိတ်ပြန်ဖြစ်နေလို့တွေ့လားခင်ဗျာကုပြောင်ဘလို့ကုပြောင်မှာနောက်ပြောင်ဘာခွဲလိုက်တော့ဥပါဒံဥပါဒံဘုံနဲ့ဥပါဒံဘုံနဲ့ဥပါဒံကုပြောင်မှာရှိတဲ့နောက်ကပြောင်ဘာခွဲလိုက်တော့ဘုံနဲ့ဥပါဒံရောအဲဘုကရှေ့ရောက်သွားတယ်တွေ့လားဥပါဒံရောကနောက်ရောက်သွားတယ်ရှေ့ရောက်ချင်လို့ရောက်တာမဟုတ်ဘူးအကြောင်းမပြချင်လို့အကြောင်းဆိုရင်ရှေ့မှာတွေ့လားခင်ဗျာဟုတ်ဒါဖြင့်ကုသလဗျာကလေးနဲ့မှာတွဲရဲ့ဗျာလေးရဲ့ဘာတော့မဟာဘုံဟိုဟိုဟိုမဟာဘုံကုသလဗျာကလေးနဲ့မှာရှိတဲ့ဗျာလေးရဲ့ဘာတော့မဟာဘုံနောက်ကဗျာဘာတော့ဥပါဒာယုတ်တွေ့လားဗျာဥပါဒာယုတ်ကိုဆရာတွေကဥပါဒာယုတ်လို့ထဲမကောက်တော့ဦးဇင်းတို့မှခက်တာအဲကြောင့်ဦးဇင်းတို့ခက်ကုန်တာဗျာဥပါဒာယုတ်လို့ထဲကောက်ရတယ်တရံကလို့ထဲမကောက်တော့ဒီလိုလည်းထဲမကောက်ပြီးတော့ဘူးစိတ်ထဲရတော့ဥပါဒာယုတ်လို့နားလည်းမလွယ်တယ်တွေ့လားဗျာဒီတော့ဥပါဒာယုတ်သတ်ကြီးတာကောက်လို့တာဗျာအဲ့ဒါလေဟိုကြံတာပဲလို့ဒါကြီးတွေထဲကောက်တဲ့နာထဲမကောက်တော့ခက်တာဘုံနဲ့ဥပါဒာဆိုပြီးနေပြီလို့ဒါအဲတော့ဒုတိယသင်္ချာနေပြီးတော့အဲရှစ်ခုမြောက်သင်္ချာဖြစ်လာတော့ခွဲလိုက်လို့ဟုတ်လားဗျာအဲ့ဒီရှင်းလားတို့တော့ဘာလို့တို့သူကစိတ်တစားစိတ်တသမုဋ္ဌာဏရူပံလို့ရေးရတာတော့ ਨੇ အဲ့ဗျာနဲ့တွဲနေတဲ့ကုသလတွေတခြားလားကုသိုလ်စိတ်လားကုသိုလ်စိတ်အဲကြောင့်စိတ်တသမုဋ္ဌာဏရူပံတို့လားဗျာတော့နှစ်ချက်လာရတယ်စိတ်တသမုဋ္ဌာဏရူပံဥပါဒါရူပံတို့နှစ်ချက်လာရတယ်ဗျာယုတ်တသက်တော့လို့နှစ်ချက်လာရတယ်ဒီမှာကြောက်တစ်ချက်တည်းဖြစ်သွားတော့ဦးဇင်းတို့မသိလဲသွားတယ်အဲနံပါတ်7ဒီဘဲတင်ချာကိုနှစ်ပိုင်းခွဲတာတော့နံပါတ်1တင်ချာနံပါတ်1တင်ချာကုဗျာကိုနှစ်ပိုင်းခွဲတာနံပါတ်1တင်ချာကုဗျာကိုနှစ်ပိုင်းခွဲတာနံပါတ်1တင်ချာကုဗျာလေးဗျာကုသလောကုသလတကုသလောအဗျာကတတနဲ့နောက်ကအဗျာကတတမတူဘူးလားမအဲ့အဗျာကိုထပ်ပြီးနှစ်ပိုင်းခွဲရတာတင်ချာကုဗျာနောက်ကဗျာနှစ်ပိုင်းခွဲလိုက်တာတွေ့လားဘာလို့နှစ်ပိုင်းခွဲတာတော့မဟာဘုံနဲ့ဥပါဒါရဲ့ကွဲအောင်လို့တွေ့လားဗျာသူတို့ကမကွဲဘူးငါနဲ့ရုပ်နဲ့ဖြစ်နေလို့တွေ့လားဗျာအဲ့မဟုတ်ဘူးလေမဘုံနဲ့ဥပါဒါတဲ့တွေ့လားဗျာဖျောက်သောသောညင်းနေကြလို့ဗျာခွဲပြတဲ့နီးအဲ့ဒါရုပ်နာနေမြင်နေနီးပဲဗျာဒါပေမဲ့အဲ့လိုတွေမတင်ကြတော့မတတ်တာဘူးဒါပေမဲ့ရှင်းရဘာကုသိုလ်တော့ဆိုတော့အဓိပတိပစ္စည်းဆိုမှာတော့အဓိပတိဖြစ်တဲ့ကုသိုလ်တဲ့ဗားရဲတော့အဓိပတိဖြစ်တဲ့ကုသိုလ်သူလူကုသိုလ်တမန်ဆရာလုပ်တဲ့ကုသိုလ်မဟုတ်ရဲ့နော်အဓိပတိဖြစ်တဲ့ကုသိုလ်တဲ့စာစုနဲ့စာအုပ်တူတန်တန်ထိုက်တန်တန်အစဉ်နှံမြင့်မြင့်တိတိကျကျပြည့်ပြည့်စုံစုံအဲ့လိုပိုက်စိတ်တဲ့ဒီလိုလုံးပါတဲ့တွေ့တွေ့လားဗျာမာကုသိုလ်ဆိုအဲ့လိုပြောတာတမန်ကုသိုလ်မဟုတ်ဘူးတဲ့အဓိပတိထိုက်တဲ့ကုသိုလ်တဲ့တွေ့လားဗျာအတန်းဆူလိုတာဦးဇင်းတို့ကုသိုလ်ချင်းသူလည်းကုသိုလ်လုပ်တာပဲငါလည်းကုသိုလ်လုပ်တာပဲအစဉ်နှံတူလို့မရဘူးကိုထားတဲ့အဓိပတိတိုင်းသွားတာဗျ။ကဲအဲ့ဒါဆိုဆိုတော့မယ်ဗျ။ရုပ်ပါလိုင်းဘုံတတ်မယ်။
Kudala Bhyagadena Abhyagadana Kudala Bhyagadena Abhyagadana Ara iya sangwe mego mima gu Tu mima liya nauka sangwe mego nima ara tek hare Ari bali ya le bali roma mesi u no Bali roma si de dan bianwe biame Kudala sa Abhyagadena sa Dhamman batai sa Abhyagado dhammo obezadi adhibadi bisaya Da adhibadi sa rola bia Anu wajira no Pagwe ali de shawira ji yo ngara li Ami no Tole kudala ina kudala biagari na biagada naide. Bago kumo sapa jiro biagaro udo kada bo uyara dula bea. Tu jira rama kada lema urula. Siya kada ina waga mpia na dula bea. Tayo na biagaro bia jira rano. Ayo siya tinja maya ya. Siya tinja peni yama tu tiyo te bira raro nzoro. Mako kwenu sai baru te bira raro mida ji. Tinja yito te kaja ro aipu na nedo yara dula bea. Kaya hore dan kudala biagada biagado dulu surumi au dula bea. Turu biura dan jira. Kudala biagari na biagari na alu suara mulu jibira no tenya goja dua ada dua ya rabe ya biagaro nama udo gada bo iya ga penso gara bo nai pedo aka penso gara bo nai nai di beso me tsa ni yama jadu jin penso gara bo nai pedo aka dua la dema jaro pen lu me yibe ne baru pen nai di jira rondo nai ni asonda lai do lu bera no penso gara bo nai ถ้าเกิดผิดต้องอคาโลสุไลยินน้อมมาแล้วอธิบดีปิสิโกยาต้องอคาสิรอคาหานี่นะคะฉัดนี่จ้าลงไม่กังวลด้วยล่ะเปียรู้บ่ล่ะอ้าวตะชาปิสิดีมาสุรุษิญเป็นโซกะระบงเนี่ยผิดต้องอคาที่เนาะอ้าวทีนี้เนี่ยเป็นโซกะระบงไหนโหน้อมมาอคาโลตะตะบาลงด้วยล่ะเปียอ้าวอธิบดีปิสิโกยาต้องอคาอธิบดีไม่ยาได้มากุโตเสกก็ไม่ก้าวบานเลยเดี๋ยวอาจารย์เลยตะปิสิเลยล่ะเปียจุลสะเตะน่ะไม่แท้บานเลยอะไรล่ะเปียพระมาอธิบดีไม่ผิดผู้เลยเ
ne ma ti u de lo na pyan lo mwa ma be de tu a tamang ngasa nga ku tu le de yu phu yong phat phu yong le shao tu lo twa la de twet la bya a la ma the ne de no da di pri pisi ya de ma ku tu be the ba de twet la bya di pri pisi ko ya daw a kha ma ku tu se shi khu e kan ya daw naw ga ma he ku san ma phu nyan ni ya de so ku de ko ta sha la e kan di pri phet daw lo la tu ja na ku ma shi u twet la bya e kan ya daw မေကုကုသိုလ်စိတ်ကိုကိုမလေးကိုတပည့်ကံဘုတ်တက်မှာပဓာဆိုတာကံဘုံနော်ပဓာဝဒနာဆိုကတားဘုံနော်မူရင်းတင်ချောက်ပြန်ကြည့်ပါသူရဲတာကိုမကြည့်ပါနဲ့သူရဲတာကိုကျင်ဥစဉ်ပဓာဆိုဘာလဲဆိုဥစဉ်မပြောတော့ကံဘုတ်တွေ့လားဗျာဟုတ်ကောကတားဘုတ်ပဓာဝဒနာကတားဘုတ်တွေ့လားဗျာအဲ့ရင်မူရင်းကံဘုတ်ကိုပြန်ကြည့်လိုက်မူရင်းကံဘုတ်ကိုပြန်ကြည့်လိုက်တော့ကုပြာဖြစ်နေတယ်နော်ဆင်းရဲကုတည်နောက်ကပဓာဝဒနာတော့မပါဘူးတွေ့လားမပါရလားကုသတတပေါင်းနေတာလားကုသတတပေါင်းနေတာ။ဟောအစိပ်ပေါင်းနာမဲ့ခန္ဓာတွေ့လားဗျာ။အပြိဿဝါရတွေအကြီးကြီးအလက်တွေကောက်တယ်ဆိုလို့ချင်းအစိပ်စိတ်အစိပ်ပေါင်းမှောင်ဆူရတယ်။ဘာမှလက်ခက်တာမဟုတ်ပါဘူး။တစ်ဖက်သက်တပေါင်းနေအစိပ်ပေါင်းပေါ့ဗျာ။အစိပ်ပေါင်းနာမဲ့ခန္ဓာနောက်တစ်ခုပြောရယ်နောက်ကဗျာလေးကိုတဲ့ဗျာဗျာတို့နှစ်ပိုင်းခွဲလိုက်ရင်ရှေ့ဗျာကမဟာဘုတ်နောက်ဗျာကဥပါဒါယုတ်တယ်တွေ့လား။ဒါဆိုရှေ့ဗျာဘုံလေးပါလုံးပေါင်းနေဘူးလား။ဟောအစိပ်ပေါင်းမဟာဘုတ်ကိုတွေ့လားဗျာ။ဦးဇနုရှိမာတွေကပြောပြီးပြီလို့တခုရံအကုန်ရတာတူတူပဲဦးဇနုကုသိုလ်စိတ်နဲ့စတဘာလုံးပေါင်းဆိုတာနဲ့တို့ခွဲဆိုတဲ့ပစ္စည်းလေးနေနဲ့မှတ်လိုက်အောင်မဟုတ်လားဗျာစေဘုံမာဘုတ်ကိုဆွေးရည်ဖြစ်တော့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 တာရိပတိစိတ်တစားယောတာရိပတိစိတ်တစားယောတကယ်ကောင်းတာတာရိပတိစိတ်တစားဥပါဒါယုတ်ဆိုဘုကောင်းတယ်ဟုတ်လားဗျာအဲကြမှာဦးဇနုရှိရမဟာဘုတ်ဆိုအသေးခွဲသွားတာသူကြီးကတာမန်ကြီးပြေရုပ်နဲ့ဘုံနဲ့မတူဘူးသူကရုပ်နဲ့ဘုံနဲ့တူတယ်ထင်တာရုပ်ဆိုရင်မဟာဘုံရုပ်လဲပါမဟာဘုံလဲရုပ်ပဲဥပါဒါလဲရုပ်ပဲရုပ်ဆိုနှမျိုးလုံးတော့ဘုံဆိုရင်ဥပါဒါရုပ်မပါတော့တွေ့လားဗျာဟဲ့အဲ့လိုရှိရသေးရဲ့လေဗျာတာရိပတိစိတ်တစားယောတာရိပတိစိတ်တစားယောအဲ့ကျတော့ဟိုရှိရအောက်တိုင်းထင်သွားတယ်တွေ့လားဗျာမဟုတ်ဘူးဥပါဒါယောနားလည်လားတာရိပတိစိတ်တစားယောတာရိပတိစိတ်တစားယောပစ္စည်းတရားယာဤကျင်းဆက်တဲ့ပစ္စည်းတဲ့ကျွေးပနဲ့ပစ္စည်းတော့ဆက်တဲ့ပစ္စည်းဝိနည်းငယ်ကြီးဆက်တဲ့ပစ္စည်းတဲ့တွေ့လားဗျာဆက်တဲ့ပစ္စည်းတဲ့မှာအဲ့ဆက်တဲ့ပစ္စည်းတွေကဒီမှာအဓိပတိကဆိုပုံမတူတော့တိကျကောက်လိုက်တော့ဘယ်တော့ကျွင်းတော့ဆက်တဲ့ပစ္စည်းဆက်တဲ့ပစ္စည်းဆိုအဓိပတိနှုတ်လိုက်တော့ဝိပယုတ္တရဲ့အငယ်တွေက6ပစ္စည်းရဲ့အကြီးလေးပစ္စည်းရဲ့တွေ့လားအဲ့ဆက်တဲ့ပစ္စည်းဘဒုမေးမေးတဲ့ဒီလိုလေးပဲကုသိုလ်စိတ်ဧကဝိသစေတ္တအထတင်သားလို့အဲ့လိုလေးပဲဆိုလိုက်ပါတဲ့အဓိပတိကိုခွဲမဆိုပါနဲ့တဲ့ဟုတ်လားဗျာအဓိပတိကြတော့အဓိပတိဖြစ်မဲ့ကုသိုလ်နဲ့တာမန်လူဖြစ်မဲ့ကုသိုလ်အဓိပတိယဟန်ဖြစ်မဲ့ကုသို
taman yan phi me ku tu ma du lu le ha la bya a lo byo na no u sin no nu mo na mai ma ni ne ko sai ko ko nga a di phi yin na la du lu a nong ya da phi yin na ko sin sa bo di ko lo do di ko lo do ba do priyati ban sin ya priyati ban sin ma ya yaung cha ni ma bya chan na ri chu de de du le si wa cha ni la ba si wa cha yi ba phi ko no du mai di phi ko na la bya ta thi de ta jwe lo phi ba ha bi le yan na tu wa do kro ni ha tu wa do ho bo si no si lo ka jo lu kon lu mai di jwe ka le အဲ့ဒါကြောင့်မလို့ရရမြရရအဓိကကိုပဲဒီပညာပိုင်းမှာပဲအဓိပတိတောင်းလုံးမှာကျင်းစတဲ့ဆိုပေါ်ပလားဝိနည်းငယ်ကြီးစနေပစ္စည်းအဲ့စနေပစ္စည်းရဲ့အဓိပတိတိကျဆိုလိုက်တာနော်ဒေါက်ကျန်တဲ့စတဲ့ပစ္စည်းရဲ့အာဟာရမေမေအိန္ဒြိယမေမေဇာနာမေမေသာသာတာမေမေနေဒိယမေမေဒီထဲမှာအကုန်ပါရနော်ဝိနည်းငယ်ကြီးစနေပစ္စည်းကိုတဲထားပါတော့ကြတော့ဟိုတခြားလူဆိုစတဲ့ပစ္စည်းကဘာရုံးလို့လာမင်းနေမစိုးလို့ဟုတ်လားဗျာအဲ့ဒါရုံရတဲ့စနေပစ္စည်းနော်အဘလူအစနေပစ္စည်းတွေရေးတာတော့ပြောချင်ရင်တင်ချာလေးဖတ်ကြည့်ပါလားဖေ။ဥပြာပြာပါလဲဆိုဗါရဲတော့ဥပြာပြာနောက်ကပြာလားရုပ်လားရုပ်။ကဲအဲ့ဆိုဦးဇင်းတို့ကတော့ပစ္စည်းတခုပြောပြမယ်။တန်ပြုတ်တာပစ္စည်းပြောမယ်။တန်ပြုတ်တာလားရှင်းတာလား။ရှင်းတာ။ရှင်းတာလားစိတ်စိတ်နဲ့တိတ်လား။စိတ်စိတ်နဲ့။ရုပ်ပါလား။မပါပါဘူး။အဲ့ဒီထဲမှာတန်ပြုတ်တာဆက်တဲ့ပစ္စည်းတွေဘာလို့မရောက်တွေ့လား။ဟုတ်။ဘောပါလား။အာရမဏရယ်အာရမဏလားစိတ်စိတ်တိတ်လား။စိတ်စိတ်နဲ့။ယံယံဓမ္မအာရဘရေရေဓမ္မဥပိ္ပဇံတိစိတ်တာစေတသိက္ခာဓမ္မအာရမဏလားစိတ်စိတ်တိတ်လားစိတ်စိတ်တိတ်ဒါယုတ်ကြီးတွေထည့်လို့ရလားမရပါဘူးအဲကြောင့်အဲ့ဒါမထည့်တာတို့လားဗျာအဲ့ဒီကရွေးပြောပြရတာဗျာဦးဇုံစောက်တော့မှရွေးပြောထားတာမပေါ့ဒီတိုင်းအစင်တိုင်းရေးတော့တို့လားဗျာဟုတ်ကဲ့တင်ပြရွေးပြထားတာလွယ်အောင်အဲတို့ကျန်တဲ့ဒီကောင်ကျန်တဲ့စတဲ့ပစ္စည်းဆိုလို့ချင်းကုသိုလ်ပေါင်းစုံမယ်နောက်ကျန်တဲ့ကျန်တဲ့စတဲ့ပစ္စည်းကိုလည်းမစိုးတော့ဘူးစိုးစရာမရှိဘူးကုပြမှာအဲ့တင်ချာမရှိလို့တို့လားဗျာဟုတ်ကဲ့ပြီးပဲတို့အဲ့လိုလေရုပ်ပါလားအဲ့စတဲ့ပစ္စည်းရဲ့နော်ကဲဆိုပြီဘုရုဆုံးမာရုံးနဲ့အဓိပတိကဲသို့ကုသိုလ်မဟာကုသိုလ်ကိုအဓိပတိရတာမရတာမခွဲတော့ဘူးအကုန်လုံးပေါင်းစုံမှာကုသိုလ်စိတ်ဤကဝီတာဒါလေးပဲတို့လားဗျာဟုတ်ကဲ့နောက်ပင်ုံဆိုတဲ့အခါမှာသူနောက်ကနှိုက်လို့မထည့်ဘူးနော်နှိုက်လို့မထည့်တာလားပင်စောကာရဘုံနဲ့ဖြစ်တော့အခါတိဆိုရမှာလားပင်စောကာရဘုံနဲ့ဖြစ်တော့အခါတိဆိုရမှာကိုကဘာလို့နှိုက်လို့ထည့်တာရုံးနဲ့နောက်ကအခါတို့နှကထပ်မစိုးလို့တို့လားဗျာကဲဆိုပြီကျင်းစတဲ့တွေကနမူနာတစ်ခုပေါ်မယ်ဗျာနမူနာတစ်ခုပေါ်မယ်နမူနာတစ်ခုပေါ်တော့ဟေတုဖို့ကြည့်လိုက်မှာလားဗျာဟေတုပစ္စည်းဖြစ်အံဟေတုပစ္စည်းဖြစ်အံတွင်းစတဲ့ပစ္စည်းတွေရနော်ဟေတုပစ္စည်းဖြစ်အံဟေတုပစ္စည်းဖြစ်အံကုသလဗျာကတိနအဗျာကတန်၌ကုသလဗျာကတိနအဗျာကတန်၌ရှင်းပုတ်ကအာအတံမထွက်ဘူးအာဟုအာဒီကပြည့်ရှင်းဆက်လိုက်လို့နော်တခါတခါဆိုလို့ရှိရင်စံသားတွေအဲ့ဒါကုသလအဗျာကရဏလို့ဆိုတဲ့ထင်းနေရဗျမဟုတ်ဘူးဗျအာလေးကိုအာဒီကပြရှစ်ကတ်ထားတာတွေ့လားနှစ်ပုတ်ဆိုရင်အာအတန်မထွက်ဘူးနော်တဘုဒ္ဓသတ္တကြီးမှအာအတန်ထွက်တာတော့တချို့လည်းအဲ့လိုနမောနမေးတွေစူးစူးနေလို့ဗျကုသလဗျာကတိနအဗျာကတန်၌ကုသလဗျာကတိနအဗျာကတန်၌ဒါမှမဟုတ်အဗျာကတော်လို့ကောက်မှာတွေ့လားဗျအဗျာကတန်ဆိုတာမူရင်းရပါကြီးတော့အဗျာကတော်ဗျာကတော်တမဟုတ်တော့ကတ္တဘုရားကကတ္တဘုတ်အရသာကောက်တာရှင်းရပုတ်ကိုအစွဲပြီးဖြစ်တာဆိုရှင်းရပဓာရကုပြောက်လည်းပြန်ကောက်တာပဲနားလားဗျာဟုတ်ပင်စောကာရဘုန်း၌ဖြစ်တော့အခါသာကာရဘုန်း၌ဖြစ်တော့အခါကုသိုလ်စေဧကဝီတာစေဧကဝီတာစေတိအထဒိန်တာအစိအပေါင်းနာမက်ခန္ဓာပဓာဘက်မှာဘာပဓာရုံးဆိုတော့ကံပဓာတွေ့လားဗျာဟုတ်သင်္ချာနဲ့ပြောရင်ကုတလဗျာကတပဓာတွေ့လားဟုတ်တရားဆန်ဆန်ပြောမယ်ဆိုလို့ချင်းကံဘုတ်တွေ့လားဗျာတင်ချာဆန္ဒပြောမယ်ဆိုရင်ကုသလဗျာကရတင်ချာတွေ့လားဗျာအဲ့ထဲမှာတဲ့ကုသိုလ်တက်တက်ပေါင်းနေတယ်တဲ့ဒါကြောင့်အစိအပေါင်းနာမြတ်ခန္ဓာရပါလားဗျာအစိအပေါင်းနာမြတ်ခန္ဓာအစိအပေါင်းနာမြတ်ခန္ဓာအဲ့အစက်ကလေးတွေကရှင်းနေတူလို့နော်မတွင်ရေးသားမှာနော်မယူဆိုတဲ့ကွာတူလို့နော်အစိအပေါင်းမဟာပုဂ္ဂိုလ်ဆွေးရဖြစ်တော်အစိအပေါင်းမဟာပုဂ္ဂိုလ်ဆွေးရဖြစ်တော်တအားချင်းလုံးတော့လည်းမဖတ်တော့ပြန်ဘူးတည့်လုံးတော့လည်းပဲအရောက်ကောက်ပြန်ဖြစ်တော့ပြန်အောင်အားကြောင့်မလို့မချင်းမချင်းလေးရေးထားတာဆွေရဖြစ်တော်ဥပကဆက်စုသာတိဩသာယိစိတ်တစာယောသာယိစိတ်တစာယောပစ္စယုတ်ဗန္တရာယဤဟိတုဆိုသာယိစိတ်တစာယောလေမကပစ္စည်းဆိုရင်လေသာယိစိတ်တစာယောအဲ့စတဲ့ပစ္စည်းဒါဟိတုမကနှုတ်လိုက်ကျောင်းနဲ့ကိုးပစ္စည်းဘာကြောင့်လို့ဆိုမနော်စိတ်တစာယောတို့ပေါ့ဗလားစေတသာယုပစ္စယုတ်ဗန္တရာယဤပစ္စယုတ်ဗန္တရာယဤပညာဝါရာတော့ကတ္တပုတ်ဟိဆိုလို့ရှိရင်သူကပစ္စည်းတရားယဤတွေ့လားဗျဟုတ်နောက်ကတံပရံပုတ်ကပစ္စယုတ်ဗန်ကောက်လတ်တံဖြစ်သည့်အတွေ့အဲ့ဒီကတ္တပုတ်ကပစ္စည်းတရားယဤတွေ့လားဟုတ်ဒီမှာအပြာကတော့သူ့နောက်မှာမရှိတော့ဘူးလေဟုတ်မရှိတော့တာပစ္စယုတ်ဗန်ကြီးလားပစ္စယုတ်ဗန်ချီကသူ့ရဲ့ပစ္စည်းတရားကံမှုအနေနဲ့ပြန်ရေးထားတွေ့လားဗျဟုတ်ဒါကြောင့်မလို့နောက်ကဟာဘယ်အထီးကကောက်ထားမှုလို့
Ara uzeno pisi uban ria ya i. Kenya waraga da pisi no. Noga pisi uban tambaran kau dada mulu dila bea. Tima biagro nama bawa mesir dulu lah. Mesir lah lah noga pia tawi lah. Noga lah aju pisi uban lah. Kalau sih tetap aju pisi uban ria ya i. Hala bea. Sima jige biru mesir orang no. Ni ada sambil nane suruh lemu kau. Lau ni mihai le mesir yang ni cina no le ara uzeno. Masuk dalam ni masuk lu. Dekai cina berasa tu orang mesir uzeno kau no. Uzeno aku suruh lemu aku nasi dia nasi bini ara. Jadi tu mesir aku biar, hama perah aku lu biarlah, aku nasi dia sedia tunggu saja mesir aku lu lah biar. Aiy, betul mana dia lah, dia lah biar. Tu lepas baru ini malu. Aku tu bi, apa? Aiy, penan pok bi bi, lau dia je lah biar. Biar aku sana lah, masuk dah ubi malah. Mesir lah biar aku. Aku esok lu jadi masuk yang kono, kono nak aku tu sana serba lah. Kau malah biar. Tu orang ini jahre, dekat sauji ada mian lah mahu. Di jalan mah perancis ada orang bayar sauji larang suruh. Kadang kau mesuhan tambahan ini sahir le, kau nama kerana nanti dia sudah dah nubis yang di dalam aku nu irah le, ayam mian ya dah ane, amara ya kau nama le bahwi dah itu lah biar, cukup cekak nahu, kadang tu kadang kau wafiah bolu rumah, nahu hebat di lagau dah lahir le, hebat sura ada TV di jumpa dia, hei jumpa dia, ayam jumpa dia tu biar orang lebar tu lah biar, PC PC uban PC ada di, ada lo. Perisa tu mubah gajar, PC PC uban, dah lihat no? Hei, pertama baru, PC PC uban, PC ada di, akhirnya PC ada di, dah jual biar. Perisa tu mubah ni, pertama ni, jangan jangan dulu lah, bahar turun suro. Pertama, PC ada di nama dia, dah ayam jangan pihat dah, ayam yang suan tadi jangan pihat dah. Gua juga lah, umur ni, tuan kau ni, ayat tanya suan tadi jangan suruh jazib pihat dulu lah. Ayat tanya suruh suan tadi macam apa pihuk dulu lah biar. Ada ayam jangan gua, dulu lah. Jaga orang mau bisi bisi ada di pobi ada no, ada di mana ada mau hebat di lagau lagi do, tak cukup na, mian ini baru cukup pun na, dekaya nenek lebih ya, kerana tadi sih macam yang kusong awak masih rona, nasi dia tolong sih tu lah biar, sedih pun jaga yang biar apa no, omde, ada di dalam ni lepas ni kamera sura tau benih lama lah, tinju ya biar biar macam ni, awak sedih tak yusi mah, koma ledeh guna jira tau bau lah, ay, ari ledeh guna ni ka. Jira bo, he melu jira, he ni melu jira lah dia. He ni melu, balu jira memang tu pilih ni. He ni melu, he ni melu biar orang balik terima lo. Tahi, tahi terima. Tahi no? Sejuta mungkin no? Sejuta siapa? Tahi terima, orang di jauh. Tahi sejuta terima, tahi sejuta yuk itu mampu pilih, naik lah dia. Sekarang kita mampu pilih, pulu lulu melayu no? He mel. Ini macam tu, hari ladang ni apa, bina duduk ni ajar apa, biar tahir deh. Ah, sehari ni apa, biar orang hidup macam tu deh. Di mana kau beli deh, biar. Siapa kau beli malah? Tahu hidup macam tu, macam apa, biar mana? Hidup, jauh lah biar. Tahu jangan kau beli siapa baru. Sejuta yo buat je, cuman kau. Wei ni ngaji sana bersih sih deh. Beri hoshi macam kau kau beli. Ayo, lada guna ya, hina me adu. Sana bisi dia, ayo tuh bisi nojuin ku, tu lah dia. Kalau susu ni malu rau le, kalau haram mimula tawasa ramai, negeri yang mimula dahir le, lu lah dia. Kalau biang ni mana? Cuin sana bisi tu ramah dah ba. Wini ngaji sana bisi telai ba, no? Telai ni sih mah di beri tada surau le, tu. Jangan sana bisi ya, di beri ya lu. Wini biu dah ye, ngeri ya di beri jenya, cok bisi ye, aji li bisi ya lah dia. Penama mimula dahir lah dia, malu lah. Eh, aku biasa tu me. Aku biasa tu, aduh, sana bisu kau jauh. Di beri bisu tada kau me, jangan sana bisu tada kau me, no. Ayah lo di, aku apa ini sulan, usono sana bisu sana kah subida no. Aduh, dah ini macam ni dah, usono dahyu di mana di mana lah, jaga mana lah biro. Takah di mana takah, takah di mana takah, nasi sana kah tahu semua me, tu lah dia. Aja di mana cungar lah dia. Hello, tada orang cungar. Di sini ah, di sini pun ah, memang yang memang masih u. Turut turut dia ni najis lah, biar tapi sijin jira lah, mian ini ni lo. Adi lo senjat di baru dah mian ni lah. Turan suh nenek liya biar. Cuma sedih tu mana? Cuma jadi masuk ke mana? Su ni madura madura. Adi badi. Belum madura aru ni aku biar biar mah. Adi badi ka? Dui hidu ka sewan ni dui wah suruh. Dui di sobe jah re suruh. Aku tu re mah dui sobe madura. Tahu mulai le. Tahun dua ribu lima, dua tahun ini mahu hari lima. Dua itu kan, tiga itu kan suro. Aku tu sesi nampar eh mah, di beri yang aku tu apa tu suro.
ไอ้เรามาเป็นอธิยาลูกจีราด้วยล่ะเปียเป็นลูกไม่ยินเนี่ยเป็นเนาะหน่ายลูกก็แท้ๆเนาะอธิบดีบาลัยตัวหน่ายที่ไปสู่ว่าตูเลยเทนนี่ไม่รู้ลูกเป็นส่วนเป็นซอกกระบงเนี่ยผิดตัวอาคาที่ขึ้นล่ะเปียหน่ายส่วนเป็นซอกกระบงหน่ายเราไปเนาะอธิบดีตะลงเนี่ยมาแทนสู่ว่าจะน่าจะเป็นซอกกระบงเนี่ยผิดตัวอาคาหลุดแล้วมาจ้ะแกสู้วีไอ้เราอกุตัวสนับบ้าลูกไม่ย่ารู้ลูกตีจาสู่ล่ะด้วยล่ะเปีย จันทร์สติปิสยาจะออกมาจีบาลอากุสันเนี่ยด้วยล่ะเปียปงตีนี่เลยดูยาวปงมาตีเราไม่ได้ชุดเลยไม่ได้เพราะจันทร์สติปิสยาไม่เห็นเราอยู่ด้านนั้นพี่ผมเลยอธิบดีเป็นสีเพื่ออาอากุตละพิฆาตีน่ะพิฆาตันนัยอากุตละพิฆาตีน่ะพิฆาตันนัยพิฆาตโตธรรมโอหุตโตกระดาบุยยากาพิฆาตโตธรรมโอหุตโตกระดาบุยยากา พี่อากระโดดทำมือตัวกระดาบุยยากาเราสู้ด่าลูกเจ้าหนูเขาเราเล่นโมเป็นเนี่ยบาลีเราเล่นบาลามโมเป็นเนี่ยเป็นโซการะโบนัยอธิบดีเป็นสิ่งกูอยากต่อข้าเดี๋ยวผมมุ่งใส่สิ่งกูโดดทำมือด้วยเขาได้เทมาโมมือด้วยมาบาลีด้วยโมมือด้วยมาเชนเนี่ยประตูเราวิสิกิสาเราจริงดูละ ก็เวลาที่มาโมมุมาบ่าวสุดเลยใช่ไหมนะวิสิกิสาจริงอะไรปุ่นนี่นี่บ่เปียเอาวิสิกิสาจริงโตอ๋อตัวเนี้ยตั้งแต่กูทำมือรู้เรื่องแล้วเปียเสร็จแล้วได้สับผีตาเสียบ้าหน้าแม่ขันตาที่เป็นการบุกตัดแต่มาเนาะป้องนี่รู้อากุตัดแต่ละเปียเสียบ้าหน้าแม่ขันตา สี่บ่มาบุกสวยพี่โตสี่บ่มาบุกสวยพี่โตตาดีบดีสิทธิ์สายโยตะเกียร์ตาดีบดีสิทธิ์สายอุบาทายโยฮัลโหลเบียตาดีบดีสิทธิ์สายโยพิเศษบันเดียยาอีเขาดีว่าที่ว่าอะไรได้ตาดีบดีพิเศษ ยากระดานหน้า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 ยากระดาน
ပါရိပရိစေတသယောပြုပနေအယယိစေတသယောဆိုတာတကယ်ကဘသူကြီးတော့ဥပါဒါယောအဘိလိုတော့ရှေးရမှာဆေးရပြာကမဟာဘုဖြစ်နေလို့တင်ချာနဲ့ကြင်နော်ဟုတ်ကြအဲ့တော့ပုံစံရေးတဲ့တန်းတီတာဘောဗျာဒါဖြင့်ဒီနံပါတ်9ဟာဘယ်တင်ချာကိုဘယ်တင်ချာကိုခွဲထားတာတော့ဆိုတော့နံပါတ်5မြောက်ကုဒလအပြာကအကုဒလအပြာကဒါတို့လားဗျာနံပါတ်5နော် အကူတို့အပြာကဒါနဲ့နောက်ကအပြာကလည်းဘုံနဲ့ဥပါတော်ခွဲလိုက်တာတွေ့လားဗျာနံပါတ်5နော်အကူတို့အပြာကဒါနဲ့နောက်ကအပြာကလည်းဘုံနဲ့ဥပါတော်ခွဲလိုက်တာတွေ့လားဗျာနံပါတ်5ခွဲလိုက်တာနော်ဒီနံပါတ်9တင်ချာဘယ်တင်ချာနံပါတ်5ခွဲတာတော့နံပါတ်5ကုဗျာကုဗျာမှာရှိတဲ့နောက်ကဗျာလေးကိုဘုံနဲ့ဥပါတော်ခွဲလိုက်တာဟာလားဗျာအဲအဲ့ဒါလေးပဲဗျာ အဲ့လိုလေးတွေအကြမ်းမြင့်တွေအတိအကျတအားမခက်ဘူးဘယ်အကောင်ရမလားဒါဆိုကျင်းစတဲ့ပစ္စည်းတဲ့နော်ကျင်းစတဲ့ပစ္စည်းလားရုပ်ရတဲ့ပစ္စည်းတွေလားရုပ်ရတဲ့ပစ္စည်းတွေလားဒါအစွမ်းသားတွေကိုပြောပြတဲ့တန်ပြုတ်တာပစ္စည်းတို့အာရမဏပစ္စည်းတို့အနန္တရပစ္စည်းတို့ဆိုတာစိတ်တွေကြီးပဲလေးဗျာဒါသူတို့မကောက်အောင်နော်ဟုတ်ကဲ့အဲ့မကောက်ရတဲ့ပစ္စည်းတွေဥစဉ်တို့ပြောကြတော့မလို့ဒီစတဲ
ngua kwa la pia na ni ji be ya bla a sei di ma adhibadi di ma twin sat de sat ne shi de 24 pi si ya sat ne no sat ne jan ne mo bu la me kon no pisa za dao sa re ya mo ho bu pisa za dao ko sa re ya mo ho a jo 23 pi si lo pyo tha la twet la a sat ne pi si jan ne mo bu la lou ne bu lo la pia a 17 pi si de cha twae kwan ne lou ja au ke a la so so lo me de ออก ก็โหกอมาลีเนี่ยยีท่าดาเลยละเต้กุเนี่ยยีท่าดาเลยอัฐกะอันตัวบ่อมะเนาะครับดีปริสุบีสุรเอาไอ้ละเต้กุเนี่ยเบปิสิอั่วดอเอเมนทีเนี่ยแม่อั่วทีเนี่ยแม่อั่วบาลีแท้มามุโลดอใต้แท้มามุโลดาโซนก็สิทธิ์เจ้าตะตะส่วนเบปิสิอั่วดอเป็นกุมีโกนี้
ตัวจุนกูบ่สิด้วยแล้วอันเนี้ยซอนาดิว่าเฮดูไม่มีสรแต่ชาปิสิมีรอมเนาะมีพี่พะยะปัญญาบาเลยปริสาวาระอนุโลมวิปิงกาวาระปริสาวาระอนุโลมวิปิงกาวาระติชาโมดุรุเปียเนาะวิปิงกาวาระอัตถิปิสิสะระปิสิเนี่ยเนาะอัตถิปิสิ อากุตละภยกฤณะอภยกฤณะกัตตัปปะอะยะก้าวปะบากัตตัปปะอะยะโดดมีภยกฤณะเนี่ยเราเทไม่พี่เราด้วยล่ะพะยะก้าวแท้แล้วเนาะก้าวแท้แล้วตัวบาวิดาภยกฤณะกุตละอากุตละภยกฤณะอภยกฤณะเนี่ยส่วนนอกกองเวภยกฤณะโดดไล่บ่เปียได้ล่ะพะยะกัตตัปปะอะยะก้าวปะเกบา